မျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌပြည်သူ့လွှတ်တော်ကိုယ်စားလှယ်တောင်းဆက်ဆွကြည်ဟာကရင်မျိုးသားစီယုံ KNU ငြိမ်းချမ်းရေးအဖွဲ့နဲ့အေဘီလာစီယန်တွေကရန်ကုန်မြို့တက္ကသိုလ်ရိပ်သာလမ်းကသူမရဲ့နေမှာတွေ့ဆုံခဲ့ပါဗျ။တာမင်းကျွတ်တို့ရဲ့စီစီရပါဘူး။ဘုရားဘုညာမရစီစီရလည်းဖြစ်ပါတယ်။ဘုံလုံးဘုံအောင်နိုင်ရေးအဖွဲ့လည်းဖြစ်ပါတယ်။အဲဒေါက်တာတင်မအောင်ရဲ့ဘုရားရဲ့သစ္စာဒီကမှဒီကမာကျူရအကျဉ်းသားသစ္စာနည်းခွဲလာတယ်ကျွန်မကိုစောက်ခက်ကောင်းလို့ဖြစ်တယ်။အဲဒါကျွန်မတို့စီစီချုပ်ကိုကိုချစ်ချစ်ကိုစီမတ်တစေကိုအခုလည်းသူလာတဲ့ဒီအခုဆွေးနွေးပွဲမှာဒုတိယအခွင့်အရေးဖြစ်တယ်။သူကပြုလုပ်ပေးသူကျန်ဘုတ်ကမတီကအနေနဲ့ကောင်းတယ်ထောက်ပြရပြီးတော့လည်းဒီနေ့မှာသူကမနက်7နာရီခွဲကနေ12နာရီအထိတွေ့ဆုံတဲ့ဒီတွေ့ဆုံမှုမှာစစ်မှန်တဲ့ပြည်ရင်းချင်းချင်းဖော်ဆောင်နိုင်မှုအတွက်အဓိကထားဆွေးနွေးသွားခဲ့ကြတယ်လို့သိရပါတယ်အဒီလိုနှစ်ဖက်တွေ့ဆုံဆွေးနွေးပြီးမှတော့ဒေါက်တာဆန်းစုကြည်နဲ့ကရင်မျိုးသားစီယုံ KNU အထွေထွေတွေ့ရင်မှု Nosi Fora စင်တို့ဟာပူးတွဲတင်းစားရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်။ဒီတင်းစားရှင်းလင်းပွဲမှာအစိုးရနဲ့တိုင်းရင်းသားတွေကြားရှိနေတဲ့တန်တရားတွေကိုကင်းစင်သွားဖို့ရည်ဟာလွတ်တော်တွင်မှတင်မကပဲလွတ်တော်ပြန်မကနေလဲလှုံ့ဆော်သွားဖို့လိုအပ်တယ်လို့အားလုံးပါဝင်ရမယ့်ကိစ္စဖြစ်ကြောင်းဒေါက်တာဆန်းစုကြည်ကပြောဆိုသွားခဲ့ပါတယ်။အလားတူပဲစစ်မှန်တဲ့ငြိမ်းချမ်းရေးဖော်ဆောင်နိုင်မှုအတွက်ပြည်သူတွေရဲ့အခမ်းအနားဟာအရေးကြီးတယ်လို့နိုင်ငံတော်အစိုးရရဲ့ပါဝင်ဆောင်ရွက်မှုကလည်းအများကြီးအရေးပါတယ်ဆိုတာကိုသူ့အနေနဲ့လက်ခံထားကြောင်း KNU အထွေထွေတွင်းရင်မှု Nosi Fora စင်ကပြောဆိုသွားခဲ့ပါတယ်။ကရင်မျိုးသားစီယုံ KNU အထွေထွေတွင်းရင်မှု Nosi Fora စင်ဦးဆောင်တဲ့အဖွဲ့ဟာဥက္ကောင့်မင်းဦးဆောင်တဲ့ပြည်ထောင်စုငြိမ်းချမ်းရေးဖော်ဆောင်ရေးအဖွဲ့နဲ့အေဘီလာ6ရက်နေ့ကရန်ကုန်မြို့မှာတွေ့ဆုံခဲ့ပြီးဆုံးဖြတ်ချက်73ချက်ကိုသဘောတူလက်မှတ်ရေးထိုးခဲ့တယ်လို့အေဘီလာ9ရက်နေ့ကလည်းနိုင်ငံတော်သမ္မတဦးသိန်းစိန်ကိုနေပြည်တော်မှာတွားရောက်တွေ့ဆုံခဲ့ပါသေးတယ်ခင်ဗျာ။